မင်္ဂလာပါရှင်လိုလတ်တဲ့အာရှသာရာဖီရဲ့မနက်ခင်းတရင်းတွေကိုစပြီးထုတ်လင်းပေးပါရမရှင်ဆက်မှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဥက္ကမောင်ချိုရာဒူကာလို့ထပ်ခွင့်ပြုလိုက်တဲ့အကြောင်းဇွန်လ26ရက်နေ့ရည်ရွှဲနဲ့နိုင်ငံတော်သမရာယုတ်ခအကြီးအကျယ်ထုတ်ပြန်လိုက်ပါတယ်ဒီကြီးအကျယ်မထုတ်ပြန်ခင်ကလေးကဆက်မှုဝင်ကြီးဥက္ကမောင်ချိုကိုအခွင့်အရေးလိုက်စားမှုရှိတယ်ဆိုတဲ့ဆွဆွဲချက်ပေါ်ထွက်ခဲ့ပြီးတော့တာဝန်ကရေးဆိုင်ဖို့ရှိတယ်လို့အမည်မဖော်လိုတဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တဦးက RFA ကိုပြောခဲ့ပါတယ် ဥကမာချုပ်ဟာလူနာတင်ရင်တွေအတွက်လိုအပ်တာတွေဝယ်ယူတာ BBI စက်ရုံအတွက် සේ ဝါကုန်ကျစရိတ်တွေမှာအခခလိုက်စားမှုတွေရှိတယ်ဆိုတဲ့တိုင်ကြားချက်တွေရှိခဲ့တယ်လို့ပြည်သူ့လွတ်တော်ယင်းနှမြုံနံမှုနဲ့စံမှုလမှုဖွံ့ဖြိုးတိုးတက်ရေးကော်မတီအဖွဲ့ဝင်တဦးကအရေးဖိကိုပြောခဲ့ပါဗါရှင်မကွေတာရေနံချောင်းမြို့နယ်မှာမြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ခြေရွာနှစ်ရွာအကြားအငင်းပွားရာကနေလူပေါင်း38ဦးသေဆုံးတဲ့အဖြစ်ဖြစ်ပွားခဲ့တဲ့ကိစ္စအတွေ့စုံစမ်းစစ်ဆေးကော်မတီဖွဲ့စည်းမယ်လို့သိရပါဗါ ဒီဖြစ်ရတဲ့ပတ်သက်ပြီးတိုင်းအစိုးရအဖွဲ့ရုံမှာမနေ့ကတတိစရှင်လုံွဲဖြစ်လို့ခဲ့တာပါဇွန်လ23ရက်နေ့ကရင်းနှံချောင်းပြွနဲ့ဖယဲကျွန်းကြီးရွာနဲ့ကံတာကြီးရွာအကြားမြင်းသူကျွန်းပိုင်ဆိုင်မှုကိစ္စအတွက်အငင်းပွားခဲ့ကြပြီးတဲ့နောက်ဆက်လီနစ်မြုပ်ပြီးတော့လူပေါင်း30ကျော်တေဆုံးခဲ့တာပါလောလောဆယ်ယိုအလောင်း25လောင်းကိုပြန်တွစ်ရှိထားပြီးတော့အဲ့ဒီလောင်းတွေမှာတံယာတံချက်တွေတွေ့ရတယ်လို့လည်းသိရပါပါရှင်ဘူးသီးတော်မြို့နယ်ညောင်ချောင်းကြီးရွာက ਨੇ းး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 း မနေ့မနေ့၄နာရီလောက်မှာဝင်ပြီးတော့တိုက်ခိုက်ခဲ့ပါဗါးတိုက်ခိုက်မှုကြောင့်ရဲတပ်ဖွဲ့ဝင်၂ဦးဒဏ်ရာရသွားပြီးအေအေအဖွဲ့ဝင်အလောင်းတစ်လောက်နဲ့လက်နက်တချို့သိမ်းဆည်းမိခဲ့တယ်လို့အနောက်ဘက်တိုင်းစစ်ဌာနချုပ်တိုင်းဦးစည်းဗိုလ်မှူးကြီးဝင်းစောဦးကပြောပါရတယ်အေအေပြောခွင့်ရသူခိုင်တုခါကတော့အဲ့ဒီစကဲမှာရှိတဲ့အစိုးရစစ်တပ်ကဒေသခံတွေကိုချိမ့်ချောက်အနိုင်ကျင့်နေတဲ့အတွက်တရီပေးပြစ်ခတ်ခဲ့တာလို့ပြောပါရတယ်တိုက်ပွဲကြောင့်အနီးအနားမှာရှိတဲ့မွတ်စလင်ခြေရွာကအမျိုးသမီး၃ဦးဒဏ်ရာရခဲ့တယ်လို့အစိုးရတပ်မတော်ကပြောပါရတယ် အေးအဖွဲကတော့မြမတက်မော်ကရံတန်းပြစ်ခတ်ခဲ့တာဖြစ်ပြီးတော့အမျိုးသမီးတုံးဦးအပြင်ညောင်ချောင်းကြီော်ကလူငယ်တအူးပါကြီထိမှန်သွားတယ်လို့ပြောပါဗျာ။အရသာတွေထိ kait တဲ့ကိစ္စနဲ့ပတ်သက်လို့ဘယ်သူလက်ချက်ဆိုတာကို RFA ကတိကျအတည်ပြုနိုင်တာမရှိသေးပါဘူးရှင်။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကမြို့နယ်ကိုးဘူးမှာအင်တာနက်ဖြတ်တောက်ထားတာကိုပြန်ဖွင့်ပေးဖို့စဉ်းစားနေတယ်လို့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးတန့်စင်မောင်ကမနေ့ကပြောလိုက်ပါဗျာ။ အမုံစကားနဲ့တရားဥပဒေစွမှုရေးကိုအနှောက်အယှက်ဖြစ်တဲ့အတွက်အင်တာနက်ဖြတ်တောက်ခဲ့တာဖြစ်ပြီးပြန်ဖွင့်ဖို့စဉ်းစားနေတယ်လို့ဦးတန့်စင်မောင်က RFI ကိုပြောပါရတယ်။ဘယ်အချိန်မှပြန်ဖွင့်ပေးမယ်ဆိုတာကိုတော့မပြောခဲ့ပါဘူး။ရခိုင်ပြည်နယ်ပုံနယ်ကျွန်း၊ကြောက်တော်၊မောင်တော်၊ဘူးသီးတောင်၊ရတိတောင်၊မြောက်ဦး၊မင်းပြားနဲ့မြေပုံညွန့်နယ်တွေအပြင်ချင်းပြည်နယ်ပလောဝါမြို့နယ်မှာဂျွန်လာ27ရက်ကနေစပြီးတော့အင်တာနက်ဖြတ်တောက်ထားတာဒီကနေ့ဆိုရင်36ရက်ရှိသွားပြီဖြစ်ပါရဲ့ရှင်။ ရခိုင်တပ်တော်အေအေအတွက်စင်ကာပူနိုင်ငံမှာရံပုံငွေရှာဖွေပေးနေတယ်ဆိုပြီးမြန်မာနိုင်ငံကိုပြန်ပို့ခံခဲ့ရတဲ့ရခိုင်လူမှုရေးအသင်းကောင်းဆောင်တွေအပါအဝင်ကိုယ်ကိုရန်ကုန်အနောက်ပိုင်းခရိုင်တရားရုံမှာမနေ့ကချုပ်ရဲရဲမဲယူခဲ့ပါဗျာစင်ကာပူနိုင်ငံကနေပြန်ပို့ခံရတဲ့၆ဦးနောက်အမှုနဲ့ဆက်ဆက်ဖမ်းဆီးခံထားရတဲ့၃ဦးစုစုပေါင်းကိုယ်ကိုမြန်မာနိုင်ငံတရက်ရက်ဖွဲ့ကတရားလူလုပ်ပြီးတော့မရန်ကုန်မြို့နယ်ရဲစခန်းမှာတရားဆွဲထားတာပါမိသားစုဝင်တွေနဲ့ရှင်းနေတယ်က တဲ့င်းအရာမြို့နယ်တရားရုံးမှာစောင့်နေပြီးမဲ့လဲခိုင်တရားရုံးကိုရွှေ့ပြောင်းပြီးတော့ရမန်ယူခဲ့တာဖြစ်ပါတယ်။မနေ့ကရမန်ယူရာဟာဒုတိယကြိမ်ဖြစ်ပေမဲ့မိသားစုဝင်တွေကိုတွေးခွင်မပေးတဲ့အပြင်အကြောင်းကြားတာမျိုးလည်းမရှိဘူးလို့သိရပါဗါရယ်။ဖက်စီခေရသူတွေက AA စဦးစီးချုပ်ဘိုးချုပ်ထွန်းမြတ်နိုင်ရဲ့ညီဖြစ်တဲ့ကိုအောင်မြတ်ကျော်အပါအဝင်သုံးဦးကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှမဲသုံးခုနဲ့အမှုဖွင့်ထားပြီးတော့ကျန်တဲ့၆ဦးကိုတော့ပုံမှနှစ်ခုနဲ့စစ်ဆေးဖို့ရမန်ယူခဲ့တာဖြစ်ပါတယ်ရှင်။ မြန်မာနိုင်ငံဆိုင်ရာတရုတ်တမ်မတ်ကြီး Mr. Chen Hai ဟာတရုတ်စီမံကိန်းတွေရှိတဲ့ရခိုင်ပြည်နယ်ကြောက်ဖြူမြို့ကိုမနေ့ကတွားရောက်ခဲ့ပါတယ်။ကြောက်ဖြူမြို့ကိုရောက်ရှိနေစဉ်အတွင်းမှာခရိုင်နဲ့မြို့နယ်အုပ်ချုပ်ရေးမှုတွေကိုတည်ထောင်တွှိ့ဆောင်ခဲ့ပါတယ်။ဒီကနေ့မှာတော့တရုတ်နိုင်ငံကိုတင်ပို့နေတဲ့ရင်းနှံတွန်းပို့စက်ရုံတွေရှိတဲ့မရေကျွန်းကိုတ냐အိတ်သွားมาဖြစ်ပြီးတော့ဇွန်လ28ရက်တနင်္ဂနွေနေ့မှာကြောက်ဖြူမြို့ကိုပြန်လာမယ်လို့သတင်းထုတ်တာပါတယ်။ Mr. Chen Hai en ဟာ29ဦးမြောက်မြန်မာနိုင်ငံဆိုင်ရာတရုတ်သံအမတ်ကြီးအဖြစ်နဲ့ပြီးခဲ့တဲ့ဂျွန်လကဆာပြိုတာဝန်ထမ်းဆောင်လေရာဖြစ်ပါတယ်။သံအမတ်ကြီးရဒီခီးစင်တွင်မှကြောက်ဖြူမြို့အထူးစည်းဝေးရေစုံစီမံခင်းကြောင်းထိခိုက်နေတာမျိုးကိုစိုးရိမ်နေကြတဲ့ဒေသခံတောင်သူတွေရေလုတ်သားတွေ ਨੇ တွေးမတွေ့ဆိုတာကိုတော့မတိရပါဘူးရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံကိုမြန်မာနိုင်ငံဘက်ကနေထွက်ပြေးလာတဲ့ရိုဟင်ဂျာဒုက္ခသည်တွေကြောင်း ဒေတာရင်းမှာအလို့သမားကတွေကြာဆင်းပြီးကုန်စည်နှုန်းတွေတက်တန်ဘာဝပတ်ဝန်းကျင်800ရတယ်လို့ကုလသမဂအစိုးရစစ်ဆေးတာကမှဖော်ပြထားပါရဒုက္ခသည်တွေရောက်ရှိတဲ့เทคนิคဒေတာမှာ2018ခုနှစ် AB နဲ့မေလအတွင်းမှာအလို့သမားကဆက်လေးသထမ300ခိုင်းလုံးလောက်ကြာဆင်းသွားပြီးတော့ကုန်စည်နှုန်းတွေတက်သွားတယ်လို့ဆိုပါတယ်တစ်တော့ဧက6000ကျော်လေးပြုံးပြီးသွားတယ်လို့ဖော်ပြထားပါရဒီစစ်အင်ကန်စာကိုဆွေးနွေးတဲ့အလို့ယုံဆွေးနွေးပွဲမှာ မင်္ဂလာဒိရှ်နိုင်ငံရဲ့ဝင်ကြီးအဘူမိုမန်ကအခုပြည်ထနာဟာမြန်မာနိုင်ငံကဖန်တီးလိုက်တဲ့ပြည်ထနာဖြစ်တာကြောင့်မြန်မာနိုင်ငံကပြန်ရှင်းမရနိုင်မှာဖြစ်တယ်လို့ပြောခဲ့ပါဗျာရှင်။ထိုင်းနိုင်ငံတောင်ပိုင်းစွန်ခလာပြည်နယ်မှာမြန်မာနိုင်ငံသား၄ဦးကိုလူမောင်းကိုကူးမှုနဲ့မနေ့ကဖမ်းဆီးလိုက်ပြီးတော့အဲဒီလူတွေထဲက၂ဦးကိုမရိန်းမှုနဲ့ပါဆွဲထုတ်ထားတယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါဗျာ။ပြီးခဲ့တဲ့ဇူလိုင်လ20ရက်နေ့ကထိုင်းကနေမလေးရှားသွားဖို့ရာဘာတောတခုအတွင်းမှာဆောင်ဆိုင်နေတုန်းဖမ်းဆီးမိခဲ့တဲ့ မြန်မာနိုင်ငံသား62ဦးအမှုနဲ့ပတ်သက်ပြီးတော့ဒီလူ၄ဦးကိုရှောက်ဖွေဖမ်းဆီးခဲ့တာပါ။အဲ့ဒီ၃တွေထဲမှာပါဝင်တဲ့မြန်မာအမျိုးသမီး2ဦးကရဘာရောရဲမှာသူတို့ပုံအောင်နေရဆင်တော့ကမနေ့ကဖမ်းဆီးခံရတဲ့လူမောင်ခို၄ဦးထဲမှာပါတဲ့တိန်းဆိုဝင်းနဲ့ခင်မောင်လဆိုတဲ့တွေကသူတို့ကိုဓားနဲ့ထောက်ချင်းခြောက်ပြီးတော့အကြိမ်ပေါင်းများစွာအရမ်းမပြစ်ကျင်ခဲ့တဲ့အကြောင်းထွက်ဆိုခဲ့တလို့တရားခံတွေကလည်းဝန်ခံခဲ့တဲ့အတွေ့အတော့သူတို့ကိုမရေမှုနဲ့ပါအမှုဖွင့်ခဲ့တာဖြစ်တယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါရရှင်။ ဒီနေ့မနက်ခင်းသတင်းတွေကတော့ဒီလောက်ပါပဲရှင်။ RFI ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။စမတ်ကျလိုက်မြပါ။